အားလုံးမင်္ဂလာပါလို့ဒီနေ့ပေါ့နော်အဲ့ဒါဆို NLP နဲ့ပတ်သက်တာကိုစပြီးတော့လေ့လာကြမယ်ပေါ့နော်အဲ့လိုဆိုတော့မလေ့လာခင်ဒီ course ကိုစလုပ်ဖို့လည်းဆို financial aid အရင်ဆုံးရှောက်ကြမယ်ပေါ့နော် financial aid ရှောက်တာကဒီပထမဆုံးဒီ course ရဲ့ URL ကိုသွားလိုက်ပေါ့နော်ဒီ course ကိုအရင်ဆုံး course ရဲ့မှာရှာတာမျိုးဖြစ်အရင်ဆုံးလုပ်ပြီးတော့မှဒီ course ကိုရအောင်လာပြီးတော့ဒီ financial aid available ဆိုတာလေးကိုနှိပ်ပြပါလို့ UI ထုံးစံအတိုင်းဒီကို financial aid ရှောက်မယ်ဆိုတော့ continue to application ကိုနှိပ်မယ်ပြီးရင်သူပြောတဲ့ဟာလေးကိုဖြည့်ပြရှိတာလေးကိုဖြည့်မယ်ပေါ့နော်ဟုတ်ကဲ့ပါဒီဟာကတော့လက်စွပ်တော်များအကြောင်းသားတွေလဲဆိုတော့အကြောင်းသားတွေထဲပေါ့နော်ဒါကမှမဟုတ်တခြားမဟုတ်တခြားကိုကတမအလုံးလုံးနေပြီလားအားသားထဲခြင်းထဲအဲ့လိုမျိုးထည့်လို့လည်းရတယ်ပေါ့နော်ဒီပုံမှန်ဆိုရင်ဒီတီတာအောက်ကထည့်ပေးပါလို့လဲဆိုအကြံပေးခြင်းတယ်ပေါ့နော်တခြားကိုအကြောင်းသားဆိုလဲအကြောင်းသားထည့်ဒါမှမဟုတ်လည်းတခြားတစ်ခုထည့်ပေးတဲ့အဆင်ပြေပါတယ်လို့ okay ls ရဲ့ essay နှစ်ပုတ်okay ls ကို essay နှစ်ပုတ်တယောက်လောက်ချက်ပေါက်တယ်မှာပို့ပေးလို့ရလားမသိဘူး ready ဖြစ်တယ်လို့ရှိလားရှိလားရှိရင်အဲ့ဒါချက်ပေါက်တယ်မှာတစ်ချက်လောက် share ပေးပါလို့မရှိရင်အဲ့ဒါ screen လေးကိုကျွန်တော်ပို့လိုက်မယ် okay ပို့လိုက်ပါလို့နော်မောင်လေးချက်ပေါက်ဆိုအဲ့ဒါပြောချင်တာ zoom နဲ့ချက်ပေါက်နော် messenger လေးကိုမသွားချင်တော့နော် okay ပါဟုတ် Brian စီကဟာပို့လိုက်ပြီဟုတ်ကဲ့ပါရပါအကြမ်းမြစ်ပို့လိုက်ပါတခြားလူတွေလည်းတကယ်လို့မရှောက်သေးတဲ့လူတွေတခါလေးရှောက်လို့ရအောင်လို့နော်ဒီအဲ့ဒါဆို everyone check လို့နော်ဒီ zoom ကပို့ပေးလိုက်နော်မောင်လေး okay ကဲပါဒီဟာကတော့150စကားလုံးရေးရမယ်ပေါ့နော်ဒီမောင်လေးကလေး sorry ဘယ်လိုဖြစ်သွားလဲနှစ်ခုပေါ့နော်မောင်လေးကလေးဒီအောက်မှာပို့ပေးထားပါတယ်လို့အပြည့်မရဘူးဟာမရဘူးလားမရဘူး LS ခဏလေးနော်အဲ့ဒါဆိုထားလိုက် LS ဒီမှာ LS ပြီးရင် share ပေးမယ်နော်ခဏလေး1 second let's screen stop လုပ်လိုက်ပြီနော်ခဏလေးပြန်လုပ်ပေးပါမယ်လို့ LS ဒီမှာရှိရပေါ့နော်ဒီတောက်ယူလိုက်မယ်အပြည့်မရ no worry for ဒီဟာဒီလို essay ကိုဒီခါလို့ကိုမရေးရမရှိရင်လည်း ကိုလာလိုချင်လာပြောပါပေါ့နော် LS ကို column လိုလူပြီးလကားပေးပါတယ်လို့ essay ကိုရိုင်းခတ်တဲ့ essay လည်းတော့မဟုတ်ရိုး simple 150စကားလုံးလောက်ပဲရေးတဲ့ essay လေးပေါ့နော်လို့ဆိုတော့ဒီလိုကိုမှ copy မရှိရင် LS ကိုလာပြောပါ LS ရှာပေးမယ်ပေါ့နော်ကဲပါခဏလေး1 second နော် let's copy paste လုပ်ခြင်းလို့ပါessay ကတစ်ခါတော့ရေးပြီးရင်ကွာတင်ထားလိုက်ပါပြီးမှ copy paste ပြန်လုပ်လိုက်ရုံပဲပေါ့နော်အဲ့လိုခဏတော့လုပ်ကြမလို့ကိုရေးပြီးတော့နည်းနည်းတစ်လုံးနှလုံးပြင်လိုက်ရင်လည်းရပြီပေါ့နော်အဲ့လိုမျိုးလည်းအဆင်ပြေပါတယ်လို့အခု LS screen လည်းပြန်မြင်ရလားမသိဘူးမြင်ရပြီလားမသိဘူးပြီနော်အဲ့လိုဆိုတော့ပထမဆုံးဒီ LS တို့ဒီဖြည့်စရာရှိတာနည်းနည်းဖြည့်ပြီးတော့ဒီ essay နှစ်ပုဒ်လေးကိုအဓိကဦးစားပေးပြီးရေးပေးပေါ့နော်ပြီးသွားလို့ရှိရင်ဒီဟာလေးကိုဖြစ်နိုင်လို့ရှိရင်ကွာဒီလုံပေးဖို့အစီအစဉ်ရှိတာပါဆိုရင် yes ပဲဖြည့်ပေးလိုက်ပေါ့နော်နောက်ဆို no ဆိုရင်နည်းနည်းနောက်တစ်ပုဒ်ထပ်ရေးခိုင်းပါဆိုတော့လေsubmit application ကိုနှိပ်လိုက်ပါဒီကတော့အရန်ခတ်တဲ့ဟာမျိုးတော့မဟုတ်ဘူးပေါ့နော်ဟုတ် okay this 3ပုံမှန်ဆိုရင်သူက15ရက်စောက်ရတာဖြစ်တဲ့အတွက်အကယ်လို့ဆိုဒီဒီဇင်ဘာ24ရမယ်ပေါ့နော်တကယ်လို့ဒါကတော့ financial aid ပုံမှန်6ရက်လူတွေအတွက်ပေါ့နော်ပြီးသွားရင်ခုနကဒီဟာပြီး back to catalog သွားပြီးတော့ခုနက course လေးကိုပြန်သွားရှာလိုက်ပေါ့နော်ဘာလို့လဲဆိုတော့လဲဆိုအခုကဒီဟာကလဲဆိုခုနက financial aid ပဲ apply လုပ်ထားတာပေါ့နော်course ကိုသွားပြီး enroll မလုပ်ရသေးဘူးအဲ့လိုဆိုဒီဟာ financial aid apply လုပ်ပြီးသွားပြီဆိုရင်ဒီ audit သွားလုပ်မယ်ပေါ့နော်အခု audit ကိုသွားလုပ်ပါမယ်ဒီမှာ audit ဆိုတာလေးကိုသွားပါလို့เนาะပြီးသွားရင် financial approve ဖြစ်ရင်တော့ခုနကဒီ course တွေကြည့်လို့ရတာတွေရှိမယ်ပေါ့เนาะအဲ့ဒါလေးကိုကြည့်လို့ရပါပြီလို့ကဲပါဒီဟာကတော့ course week 1နေပါသွားမယ်ပေါ့เนาะအဲ့လိုဆိုတော့ဒီဟာကတော့ financial aid ဘယ်လိုရှောက်အောင်လဲဆိုတော့အသေးစိတ်ပြောပြရတယ်ပေါ့เนาะ LS ကိုယ်တိုင်ကလည်း financial aid approve ဖြစ်သွားပြီဆိုတော့အဲ့ဒီ approve ဖြစ်သွားတဲ့ account လေးနဲ့သွားပြီးတော့လုပ်မယ်ပေါ့เนาะကဲပါကျေးဇူးတင်ပါတယ် okay LS ရဲ့ financial okay အဲ့လိုဆိုတော့ LS ဒီမှာဒီနေ့ LS ကြိုပြီးတော့ course 1ကိုနည်းနည်းလုပ်ထားတယ်ပေါ့နော်ဒီဟာကိုလုံးနေရင်ဘာကိုသိထားမိလဲဆိုအရင်တော့ဆိုရင် LS တို့တွေဒီ screenshot ရဲရိုက်ပြီးတော့ဘယ်လိုလုပ်ရမယ်ဗာမလုပ်တာမျိုးရှိရမလား तू ကိုယ်တိုင်လုပ်ထားပြီးတော့ LS သတိထားမိရတီလား LS အဲ့လိုဆိုတော့ slide down prepare လုပ်ကြမလို့ဆိုဒီနေ့ပြောတော့ပြောသွားတယ်ပေါ့နော်ဒီဟာလေးကိုကြည့်ပြီးတော့ခဲ့ပါ go to course ကိုသွားလိုက်ပါမယ် okay ဒီ
ဒီနေ့ကအဲ့ဆိုဖြစ်နိုင်လို့ရှိရင် V1 ကိုဗီဒီယိုတစ်ခုနှစ်ခုလောက်တော့ကြည့်မယ်ပေါ့နော်အရန်ခတ်တာတော့မရှိဘူးခုနက V1 မှာတစ်ချက်ကြည့်နေတာ NLP နဲ့ပတ်သက်ပြီးတော့ဘယ်လိုလုပ်မလဲပါမလဲပေါ့နော်အစကကြတော့ LS ဆောင်စဉ်းစားတာလဲဆိုဒီ deep learning recap ပုံစံမျိုးတိုင်းသွားမလားပေါ့နော်အဲ့လိုပုံစံမျိုးတိုင်းသွားမယ်ဒါပေမဲ့သူ့ရဲ့ဗီဒီယိုလေးကိုကြည့်မယ်ဆိုအရန်ကြီးနဲ့ရှည်တာမျိုးတော့မရှိဘူးပြီးတော့နောက်တစ်ခါသူကဒီလိုမျိုးပေါ့နော်သူရှင်းဗီဒီယိုတစ်ခုနှစ်ခုရှင်းပြတယ်ရှင်းပြပြီးတော့ဒီလိုမျိုး reading ပုံစံမျိုးလေးနဲ့သူအောက်မှာတေးချလေးပြန်ပြီးတော့အဲ့ဒါပုံမှန်ဆို note ထုတ်ထားတဲ့အတိုင်းပုံစံမျိုးလေးလုပ်ထားပေးတာကိုလည်းသတိထားမိတယ်V1 မှာလည်းသူလုပ်ထားပေးတာတွေ့တယ် V2 မှာလည်းသူလုပ်ထားပေးတာတွေ့တယ်ဖြစ်တဲ့အတွက်အရင်တော့လည်းဆိုကိုယ်တိုင် slide prepare လုပ်ဖို့တော့မလိုအပ်ဘူးလို့လည်းထင်တယ်ပေါ့နော်ဗီဒီယိုတွေကလည်းကြည့်မယ်ဆိုရင်2မိနစ်3မိနစ်2မိနစ်3မိနစ်4မိနစ်ဗီဒီယိုနှစ်ခုလောက်စာပြီးသွားရင်သူဒီ reading ပုံစံမျိုးလေးခဏရပ်ထားပေးတယ်ဆိုတော့အဆင်ပြေတယ်ပေါ့နော်သွားရတာအရင်မခတ်နေဘူးအဲ့လိုဆိုပုံမှန်ဆို LS ကအစကြတော့ဒီ Coursera course ကိုကောက်ကိုကြည့်ပြီးတော့မှအတူတူပြန်ပြီးဆွေးနွေးတဲ့ပိုင်းသွားမလားလို့စဉ်းစားထားတယ်ပေါ့နော်ဒါပေမဲ့အခုဒီ course content ကိုပြန်ကြည့်တဲ့ခါမျိုးကြတော့တူတူကြည့်တော့လည်းပြဿနာတော့မရှိဘူးပေါ့နော်တူတူကြည့်ပြီးတော့ပြန်ပြီးတော့ဆွေးနွေးတာပို့ပြီးတော့အဆင်ပြေမယ်လို့လည်းမြင်တယ်နောက်တစ်ခုကသူကလည်းဒီသူ lesson ပြီးတိုင်းမှာအဲ့လိုမျိုး reading ပုံစံမျိုးလေးလုပ်ထားပေးတာဖြစ်တဲ့အတွက်ဒီဟာကိုကြည့်ပြီးဒီခုန content ကိုပဲဒီဟာကိုပြန်ပြီးဆွေးနွေးခါကျန်ဗီဒီယိုကိုပြန် refer လုပ်ကြမယ်ပဲဒီ content ကိုလည်း refer လုပ်ပြီးတော့ပြန်ပြီးဆွေးနွေးလို့ရတဲ့သဘောလေးမှာရှိတယ်ပေါ့နော်သူက slide တွေပါလည်း prepare လုပ်ကြလို့လိုအပ်တယ်လို့တော့မမြင်ဘူးဘာဖြစ်လို့လဲဆိုတော့ဒီမှာလည်းသူပြောဒီဟာရတယ်မှဆိုတော့ဒီဗီဒီယိုမှာပြောရတဲ့ဟာကိုပဲပြန်ပြီးတော့တေးချလေး reading ပုံစံမျိုးနဲ့ပြန်လုပ်ထားပေးတာဆိုတော့ပိုအဆင်ပြေတယ်ပေါ့နော်အဲ့ဒါမျိုးဖြစ်တဲ့အတွက်အဲ့ဆိုပုံမှန်ဆိုရင်ဒီပုံမှန်လဲဆိုဒီ Coursera တူကြည့်တဲ့ပိုင်းလေးပို့ပြီးဒီတစ်ပတ်လောက်တော့နည်းနည်းသွားကြည့်အောင်ဒီလိုနောက်အပတ်တွေမှာတကယ်လို့နည်းနည်းစာများလာမှသာလင်အဲ့ဆိုနည်းနည်းကိုယ့်ကိုကြိုကြည့်တဲ့ပိုင်းကိုနည်းနည်းဆွေးနွေးကြမယ်ပေါ့နော်အခုချိန်မှာတော့တူကြည့်မယ်ဆွေးနွေးကြတဲ့အပိုင်းလေးသွားမယ်ပေါ့နော်ဖြစ်နိုင်လို့ရှိရင်အဲ့ဆိုဒီ week မှာဘယ်သူဥဆောင်မယ်ဆွေးနွေးမယ်အဲ့ဒါမျိုးကိစ္စကိုလည်းကြိုပြီးတော့ဆုံးဖြတ်ထားမယ်ပေါ့နော်အဲ့လိုမျိုးဆိုရင်ကိုယ့်နည်းနည်း preparation လုပ်ထားလို့ရအောင် question လေးတွေသူများမင်းဖြေနိုင်လို့ရအောင်မျိုးပေါ့နော်နည်းနည်းကြိုပြီး preparation လုပ်လို့ရအောင်အဲ့လိုမျိုးစီစဉ်ဆွဲထားပါတယ်လို့အဲ့လိုဆိုတော့ဒီနေ့ကအနည်းဆုံးဗီဒီယို2ခု3ခုလာလဲဆိုနည်းနည်းကြည့်ရအောင်ပေါ့နော်ဒီ NLP ဆိုတာဘာလဲကိစ္စတွေ sentiment analysis ဆိုတာဘာလဲကိစ္စတွေအဲ့ဒါလောက်ပဲနည်းနည်းအကြမ်းမြင်လေးတစ်ထက်ဆွေးနွေးရအောင်ပေါ့နော်အဲ့ဆို target ကအနည်းဆုံးဒီ3ရက်မှာ3ရက်မဟုတ်2ရက် week တစ်ခုပြီးအောင်လုပ်ကြမယ်ပေါ့နော်အဲ့ဒါမျိုးကြတာပို့ပြီးအဆင်ပြေလိုက်မယ်ဒီအခုလက်ကြည့်နေတာ week တစ် week ကိုဆိုအများဆုံးကြာ2ရက်လောက်ဆိုပြီးတော့တယ်ပေါ့နော်နောက်တစ်ခုကကြတော့ဒီအဲ့ဒါဆိုခုနကဒီ quiz တွေ assignment တွေအဲ့ဒါနည်းနည်းကြည့်နေသူဒီခေတ်မှာ quiz တွေ assignment ခဏထားအောင်ပေါ့နော်သူရဲ့ဒီလိုမျိုးဟာတွေကသွားဖို့တူတူသွားဖို့လိုအပ်တယ်လို့လည်းဆိုမြင်တယ်သိလားဆိုတော့ဒီဟာလေးတွေကသူ content ကအရန်နည်းတယ်ကုတ်တင်ကအရန်များတယ်သတိထားမိတာလေ content က2မိနစ်3မိနစ်4မိနစ်အဲ့လောက်အများဆုံးပဲသိတာသူမှရှိတဲ့ဟာလေးတွေသူရှင်းပြထားတဲ့ဟာတွေရတယ်ကုတ်တင်ကိုကိုကလုံရင်းနဲ့မှာပို့ပြီးတော့မြင်လာတင်တာရှိလာမယ်ပေါ့နော်အဲ့လိုဆိုတော့ဖြစ်နိုင်လို့ရှိရင်ကုတ်တင်ကို class မလာခင်ပေါ့နည်းနည်းသွားပြီးတော့သွားကြည့်ထားတာမျိုးဖြစ် question လေးတွေဒီပါတင်နည်းနည်း prepare လုပ်ထားတာပို့ပြီးတော့အဆင်ပြေတယ်လို့မြင်တယ်ပေါ့နော်ဒီမှာတော့နည်းနည်း content ကိုအရင်ကြည့်ပြီးတော့မှ class မှာ coding လုပ်တဲ့တူတူလုပ်တာမျိုးဖြစ်သွားကောင်းလဲသွားမှာပေါ့နော်အဲ့ဆိုတော့ content ကအရင်နဲ့မများတာဖြစ်တဲ့အတွက်အဲ့လိုမျိုးလေးသွားတာပို့ပြီးတော့အဆင်ပြေမလားလို့အဲ့ဆိုတော့ coding မှာပို့ပြီးတော့ information ပိုများတယ်ပို့ပြီးတော့လေးလာတယ်ပို့ပြီး concept တွေနဲ့စီတယ်ပိုမြင်သွားတာမျိုးအဲ့တွေ့မိတယ်ဒီမှာ coding လေးနည်းနည်းလုပ်ကြည့်တာလေနော်ဟုတ်ပြီလားအဲ့လိုဆိုတော့ let's စရအောင်လို့เนาะဒီဟာ let's ရဲ့ famous person ဖြစ်တဲ့ Andrew introduction လေးကိုနားထောင်ကြည့်ရအောင်သူက welcome လုပ်တယ်ပေါ့เนาะသူမမြင်တာတော်တော်လေးကြာနေပါပြီလို့ထုံးစံတိုင်း LS ကို mute လုပ်တာလေးဖြစ်ပါဒီ LS နဲ့တူတူကြည့်တာမျိုးဖြစ်အားလုံးလုပ်လို့ရပါတယ်လို့เนาะI want you to meet my friends Eunice and Lucas, the instructors of this specialization. Hi everyone. Welcome to the specialization. I've known Eunice for many years. He is an instructor at Stanford University and has also helped me create the deep learning specialization. Over the years, Eunice has taught hundreds of students learning AI and machine learning and NLP and other topics for the first time. And he's also mentored students on a huge variety of AI-related projects. So I'm really thrilled to have Eunice with us. Thanks for the introduction, and it is always great working with you. Lucas is a member of the Google Brain team where he does research on deep learning and NLP. So everything from machine translation to parsing. He is a co-author of Google's TensorFlow system, as well as of the Transformer network. And so his work has had a huge influence on all of NLP and AI. I'm really excited to also have Lucas as an instructor of this specialization. Thanks for the introduction, Andrew. Eunice and Lucas will walk you through the most important concepts in natural language processing. NLP has changed a lot over the last several decades. The field has started off using primarily rule-based systems, where someone might code up a rule like, if you see the word good, then assume this is a positive customer review, to then using
probabilistic systems that perform much better, but still require a lot of hand engineering, to now where NLP relies much more on machine learning and deep learning. More recently, with the rise of powerful computers, we can now train end-to-end systems that would have been impossible to train a few years ago. We can now capture more complicated patterns, and we can use these models in question answering, in chatbots, and in other applications. Many of these applications are built with attention models, which we are going to learn in this specialization. A few years ago, these models would take weeks or even months to train, but with attention, you can train these models in just a few hours. In this specialization, you learn to build NLP technologies, including the same technologies as what's deployed in many large commercial systems. In the first course, you learn about classification and vector spaces. Eunice, can you tell us a bit about the first course? Sure. In course 1, you will learn to distinguish between pieces of text with positive sentiments and negative sentiments. You will do so using logistic regression and naive Bayes classifiers. You will also learn to represent words, queries, and documents, including other pieces of text, as numbers in vectors. You will build your first machine translation system, and you will learn about locality-sensitive hashing, which is just a method that will help you with efficient search. Thanks, Eunice. After the first course, you then go on to the second course, in which you learn probabilistic models in NLP. So these are things like, given a few words, what is the probability of the next word being the word the versus of versus something else? So these are algorithms that all of us are maybe using almost every day. And in this specialization, you will learn how to build these algorithms yourself. After the first two courses, with the foundation that gives you, you then go on to the third course, which teaches you sequence models. And finally, in the fourth course, you learn about attention models, and this will take you up to state-of-the-art NLP models, used for things like chatbots, question answering, and text summarization. Eunice, do you want to say a few words about that? By the time you complete course 4, you'll be able to implement state-of-the-art neural machine translation, summarization, question answering, and chatbots. We will show you how you can combine attention and parallel computing to build these systems from the ground up. These models have high impact in industry. They could be used, for example, to automate call centers, or businesses can use them to make sense of large volumes of data. I'm really excited for everyone to get started, to take these courses, learn these technologies, and to go build some great NLP systems. Let's get started. Awesome. See you in the classroom. Let's jump in. ကဲပါကျေးဇူးတင်ပါတယ် I want Andrew you to ရဲ့ meet my Andrew ရဲ့ very famous စကားလုံးလေးပေါ့နော် Don't worry about it ကိုနောက်မှာသူကလုံးဝထားထားပေးတယ်ပေါ့နော်မေ့သွားမှာဆိုလို့ အဲ့ဒါဆို deep learning specialization မှာဆိုရင်ဒီ Don't worry about it ကနားမလည်ခင်နောက်တစ်ရက်ကြာညကြည့်ကြမယ်ခဏပြောတဲ့စကားလုံးလေးပေါ့နော်ဒီမှာဆိုရင်ခုန Alex အဲ့ဒါကိုအစကြည့်တော့လဲ slide လေးတစ်ခါလုပ် prepare လုပ်ထားရတယ်ပေါ့နော် slide လေးတော့ Alex ခုနပိတ်လိုက်ပြီးထားလိုက်ပါတော့ဒီမှာဆိုအစ Alex ကဒီဟာကိုကြည့်နေတော့ okay လိုရမယ်ပေါ့နော် slide လေးတစ်ခု prepare လုပ်လိုက်မယ်ဆိုပြီးတော့လုပ်မယ်ပေါ့နော်အရင်တော့ဆိုရင်ဒီဟာ screenshot ရိုက်တဲ့ပုံစံမျိုးလေးနဲ့လဲဆိုစာကိုရှင်းပြရအောင်လွယ်အောင်လို့ဆိုပြီးတော့ Alex ကလုပ်ထားတယ်ပေါ့နော်လုပ်ပြီးတော့မှ Alex ဘာကို realize ဖြစ်လဲဆိုတော့မလိုအပ်ဘူးဆိုတာကိုသိထားမိတယ်လုပ်လိုက်တာတစ်ဝက်လောက်တော့ပြီးသွားတယ်ဒါပေမဲ့ပြီးတော့မအောင်သူများလုပ်ထားတာရှိပါလားပေါ့ဘာလို့ငါတို့ကပြန်မှန်းခံပြီးလုပ်နေမှာလဲဆိုပြီးတော့လုပ်လိုက်တာပဲဒါပေမဲ့ပြန်မှန်းခံပြီးလုပ်ကြမလို့ဆိုတာသိတော့အဲ့လောက်လည်းမလိုအပ်ဘူးပေါ့နော်ဒါပေမဲ့ခုနကသူပြောတဲ့ဟာလေးကိုလည်း summarize လုပ်တာတဲ့ဟာလေးကိုလည်းပြန်ပြီးတော့နည်းနည်းရှင်းပြခြင်းနဲ့ဒီမှာလေးNLP ကခုနကပြောတဲ့အတိုင်းပဲဒီဟာလေးကသူ့ရဲ့ application နဲ့ use case လို့ပြောလို့ရတယ်ပေါ့နော်။ဘာမှအသုံးချရလဲဘယ်နေရာလေးမှာပို့ပြီးအသုံးဝင်နေလဲဒါကတော့ခုနပြောသွားတဲ့အတိုင်းပဲ question answer တွေမှာလည်းအသုံးလို့ရတယ် chat box လည်းအသုံးလို့ရတယ်ပေါ့နော်။ပြီးရင် text summarization ကိစ္စတွေပြီးရင် translation လုပ်တဲ့ကိစ္စတွေဒါကတော့သူ့ရဲ့ဒီ application နဲ့လို့ပြောလို့ရတယ်ပေါ့နော်။ use case အနေနဲ့ကြည့်မယ်ဆိုဒီမှာဆို customer review ကိုဒါကတော့ sentiment analysis လည်းပြောလို့ရတယ်။ကိုယ့်ရဲ့ restaurant ဖြစ်ဖြစ်ဒါမှမဟုတ်လည်း movie တစ်ခုပဲဖြစ်ဖြစ်ဒါမှမဟုတ်ကြိုက်တာပေါ့နော်။အဲ့ဒါ review customer ရဲ့ review ကိုဒီ classify လုပ်ပေးတာကောင်းတာလားမကောင်းတာလားဘယ်သူတွေကဘယ်လောက်မြင်လဲ rating ဘယ်လောက်ရတယ်အဲ့ဒါမျိုးလုပ်ပေးတဲ့ဘက်ကိုသွားရင်လည်း NLP ကိုအသုံးချတာအများကြီးပုံစံမျိုးလေးပေါ့နော်နောက်တစ်ခုကျအဲ့လိုဆို call center တွေပေါ့နော် call center တွေ support center တွေရှိပါရောလားဒီတရက်ကိုထောင်နဲ့တောင်းနဲ့ email တွေရမယ်ဒီဒါမှမဟုတ်ရင်လည်းကိုက
call ရမယ် call ဆိုရင်ဒါ audio data ဖြစ်သွားပြီဟုတ်တယ်ဟုတ်အဲ့ဒါတွေကိုဘယ်လိုမျိုးလုပ်ကြမလဲပေါ့နော် business တွေကိုလည်းဘယ်လိုမျိုးဒီဟာ call ကြတော့ဘယ်ဟာနဲ့ဆိုင်တဲ့ call လဲဒီအရေးမကြီးတဲ့ call လားအရေးကြီးတဲ့ call လားဘယ်လိုမျိုး prioritize လုပ်ရမလဲအဲ့ဒါမျိုးနဲ့ပတ်သက်ပဲဆိုရင်ဒီ natural language နဲ့ပတ်သက်တာကိုကတိတော့မှတိတ်ပြီးတော့ပို့ပြီးတော့အကျိုးရှိတဲ့ application တွေဆောက်လို့ရမယ်ဆိုတဲ့သဘောလေးသူကပြောသွားတယ်ပေါ့နော်ဒါပေမဲ့ तू explain သူခုန explain လုပ်လာတဲ့အရာဆိုရင်လည်းဆိုကြည့်ရမယ်ဆိုတော့ သူပြုံးကနေလုံးဝအဲ့ဒါ direct လုပ်မယ်ပုံစံမျိုးသူသွားတာမျိုးတော့မဟုတ်သေးဘူးသူ step by step အရင်ဆုံးဒီ test တွေကိုယ့်ရဲ့ data တွေကိုအရင်ဆုံးလုံးဝဖြစ်နိုင်လို့ရှိရင် vector တွေပါအရင်ဆုံးပြောင်းမယ်ပြောင်းပြီးတော့မှဒါတဖြည်းဖြည်းနဲ့ level up သွားမယ်ပုံစံမျိုးပေါ့နော် course 3လောက်မှဒါ sequential အကြောင်း data လေးပြောရမယ်နည်းနည်းအရေးကြီးတဲ့ model လေးအကြောင်းနည်းနည်းပြောရမယ် course 4ကြရင်တော့ attention model ဘက်ကိုသွားမယ်ပေါ့နော်အဲ့နှစ်ခုမတိုင်ခင်လည်းဆိုဟိုးလာလာကိုရှိခဲ့ဘူးလေဒီခုန Bayesian theorem တို့ပြီးရင်ဒီခုနကသူပြောသွားတစ်ခဲပါလဲဆိုတော့ဒီ logistic regression နဲ့ပတ်သက်တာပါမယ်အခြေခံကြားတဲ့ machine learning model ကိုပြန်ပြီးတော့လုပ်ကြမယ်ပြီးတော့မှတဖြည်းဖြည်းအဲ့ဒီအခြေခံဒီခုန logistic regression ပါမယ်ဒီခုန Bayesian theorem တွေပါမယ်ပြီးတော့ probability နဲ့ပတ်သက်တဲ့ model လေးတွေပါမယ်ပေါ့နော်အဲ့ဒါလေးတွေညာတွေကို intuition နဲ့အရင်နားလေးအောင်လုပ်ပြီးတော့မှတဖြည်းဖြည်းနဲ့ခုန sequential မှာလည်းဆိုတင်ရတယ်ဒီ LSTM တို့ GRU တို့ဘာလဲပို့ပြီးဦးစားပေးသွားကြမယ်ပေါ့နော်ဒါပေမဲ့ဦးချိန်မှာကျတော့တဖြည်းဖြည်းနဲ့ flow လေးနဲ့သွားမယ်ဆိုတဲ့သဘောလေးပေါ့အဲ့ဒါဆိုဒီ deep learning လိုမျိုးတော့ပြုံးနေအကုန်လုံးသွားပြီးတော့ LSTM တို့ GRU တက်တင်တာမျိုးတော့မလုပ်ဘူးဆိုတဲ့သဘောလေးသူပြောသွားတယ်ပေါ့နော်ဒါကတော့ကောင်းပါတယ်အနည်းဆုံးကြည့်မယ်ဆိုရင် course က4ခုရှိတယ်အဲ့လိုဆိုအနည်းဆုံး3လနဲ့4လကြာလောက်တော့အချိန်ပေးဖို့လိုအပ်တယ်လို့ LS မြင်တယ်ပေါ့နော်အဲ့လိုဆို course 1 by 1 data လေးပြအောင်လုပ်ကြမယ်လို့ဟုတ်ပြီလားအဲ့လိုဆိုဒီ group မှာရှိတဲ့လူ18ယောက်လုံး course 4ခုပြီးတဲ့အထိဟုတ်ညော်နေပါတယ်လို့နော်အဲ့လိုဆိုတော့အားလုံး join ကြပါလို့အဲ့လိုဆိုတော့ဒီဟာလေးကတော့ဒီဟာလေးနဲ့ပတ်သက်ပြီး question လေးတွေရှိလားအရင်တော့ခတ်မယ်လို့တော့ LS မမြင်ဘူးနော် course 4ခုပါတဲ့အကြောင်းသူရှင်းပြသွားတယ်ပြီးတော့ဗမာကြီးအတုံးချလေဆိုတဲ့အကြောင်းသူနည်းနည်းပြောသွားတယ်အဲ့လောက်ပဲသူပြောတယ်ပေါ့နော်ဒီဗီဒီယိုထဲမှာတော့ဘာမှထွေထူးမပါသေးပြီးတော့နောက်တစ်ခုက LS ဘာကိုအကြံပေးခြင်းလဲဆိုတော့ဒီမှာဆိုရင်သူတို့ဒီမှာ slash group လေးရှိတယ်ပေါ့နော်ဒီ slash machine learning deep learning နဲ့ပတ်သက်တာကိုသူကဖြစ်နိုင်လို့ရှိရင်ဒီဟာကိုသူသုံးချပြီးတော့ဒီ mentor တွေနဲ့သူက connect လုပ်ပေးမယ်ဆိုတဲ့သဘောလေးပေါ့နော်သူ discussion ကိုမသုံးပါဘူးဆိုပြီးတော့သူပြောသွားတာရှိတယ်ဒီမှာဆိုရင် Slack ရဲ့ link လေးကိုတကယ်လို့ဘာမှ Slack ဆိုတာဘာလဲလို့တခါမှမသုံးဘူးလို့ဆိုရင်လည်းအရင်ကောင်းမစားနိုင်ပေါ့နော်ဒီလိုသုံးမှုတယ် Slack ကိုလည်းသုံးမှုတယ် Fantia တို့ဘာလို့လဲကြိုင်ပွဲဝင်ပြီးတဲ့လူတွေဆိုရင်တော့ Slack ကိုတိမှာပါပေါ့နော် Slack ကတော့ပြောမယ်ဆိုရင်ဒါ community platform လို့လည်းပြောလို့ရတယ်သူကဒီမှာဆိုရင်ဒီ information တွေသူပြထားမယ်အခုလည်းဆိုဒီ assignment နဲ့ပတ်သက်တာတွေသူလာမေးလို့ရမယ်ဘယ်လိုလေးရှိလဲ question လေးရှိနေမေးလို့ရမယ်ပေါ့နော်အဲ့ဒါမျိုးလေးသူကတေချာလေးတချို့လူကဘာမှလူတွေနဲ့စုထားတဲ့ပုံစံမျိုးလေးပေါ့နော် community လို့တော့ပြောလို့ရဒီ course ကိုအဓိက NLP နဲ့ပတ်သက်တာကိုလုပ်နေတဲ့လူတွေဒီမှာဆိုကြည့်မှဆို1000လောက်ရှိတယ်ပေါ့နော်အဲ့ဒီလူတွေမှာတယောက်နဲ့အကူညီပြီးတော့အဖြေရှာကြရဆိုတဲ့သဘောလေးပိုရောက်နေပေါ့နော်ဒီလိုကိုမှ slash အကောက်ရှိတယ်ဆိုရင်ဒီဟာလေးကို Slack ကို join ထားပါလို့အဲ့ဒါစံပေးခြင်းပါတယ်နော်ဒီ Slack လေးကို join ကြပါဆိုတော့ဒီမှာဆိုတို့ mentor တွေကိုကအခက်အခဲရှိနေအခါကျရင် mentor တွေဒီမှာရှိတယ်ပေါ့နော်ဒီ mentor တွေနဲ့ diet ရိုက်လေကိုကဆက်သွယ်လို့ရတယ်ဆိုပုံစံမျိုးလေးလေအဲ့လိုဆိုတော့ဒီထဲမှာတို့ဒီမှာနာမည်လေးသူရေးထားပေးတယ်ပေါ့နော်ကိုက assignment တွေပြဿနာတက်တယ်ဒါမှမဟုတ်လေကိုယ့်ရဲ့ဒီ exercise တွေ programming exercise တွေကိုလုပ်နေနေ error တက်တယ်ဆိုရင်တို့သွားပြီးတော့တစ်ခုမဟုတ်တစ်ခုသွားပြီးတော့မေးလို့ရတယ်ပေါ့နော်ဖြစ်နိုင်လို့ရှိရင်ဒီ Slack workspace လေးကို join လာစေချင်ပါတယ်လို့เนาะတစ်ချက်အဲ့ဒါလေးလုပ်စေချင်ပါတယ်လို့ဆိုတော့ဒီဟာ course လေးခုရှိတဲ့အကြောင်းလေးပြောသွားတယ် course 1 course 2 course 3 course 4 ထိအားလုံးဒီ2အောင်တူပြီးအောင်သွားကြမယ်ပေါ့เนาะအဲ့လိုဆိုတော့ဒီနေ့ကလည်းဆိုဒီမှာပဲရအောင်ပြီးတော့မှ course 1ကိုမနက်ဖြန်စပြီးတော့ဆက်လုပ်အောင်ပေါ့เนาะအဲ့လိုဆိုတော့ LS ဘာအကြံပေးခြင်းလဲဆိုတော့မနက်ဖြန်ကြရင် LS ကဒီဗီဒီယိုကြည့်တာတော့အရင်တော့မလုံးတော့ဘူးပေါ့နော်ဒီမှာဆိုရင်ကိုဗီဒီယို2မိနစ်3မိနစ်ကိုကြည့်လာကြပေါ့နော်အဲ့ဆိုဒီ reading ကိုသွားပြီးတော့နည်းနည်း discussion ပုံစံမျိုးနဲ့ဦးစားပေးသွားမယ်ဗီဒီယိုတွေအဲ့လို skip လုပ်မယ်ပြီးတော့ reading ကိုသွားပြီးတော့ reading မှာလည်းသူကဒီ reading မှာဆိုရင်ဒီဗီဒီယိုနှစ်ခုဗီဒီယိုမှာသူပြောတဲ့ဟာကိုသူပြန်ပြောထားတယ်ဆိုတော့ဒီ reading မှာလည်းဆိုဒီဟာလေးကိုပြန်ပြီးတော့ရှင်းပြမယ်ပေါ့နော်ဒီ LS တို့ဒီမှာ mentor တွေလည်းရှိတယ်ဒီ LS တို့အကြောင်းမှာဒီမှာ mentor လေးတွေလည်းတော်တော်များရှိတယ်ပေါ့နော်ဒီ group ထဲမှာအဲ့လိုဆိုတော့ဒီဗီဒီယိုလေးတွေတော့ဖြစ်နိုင်ဆိုကိုယ့်ကိုအကြမ်းဖျင်းကြည့်ထားလဲဆိုဒီ session ရောက်တဲ့ခါကျရင်ဒီမျိုး reading တွေကိုလည်းဆို focus ထားပြီးတော့ရှင်းပြသွားကြမယ်ပေါ့နော်အဲ့ချိန်မှာ question လေးတွေရှိနေထုတ်ကြပါလို့မျိုးဆိုပြန်ပြီးတော့ဆွေးနွေးပြီးတော့သွားတဲ့ပုံစံမျိုးလေးပေါ့နော်ဗီဒီယိုကြည့်ပြီးတော့အချိန်ကုန်တာမျိုးမလုပ်ချင်တာလည်းပါတယ်ဒီမှာတေချာတဲ့သူလုပ်ထားပေးတာရှိတော့လေဒီခုနဗီဒီယိုလေးကိုကိုကြည့်ခဲ့ပေးပါလို့ပြီးမှဒီလိုမျိုး reading လေးကိုတူဖတ်ပြီးတော့ပေါ့နော်တူရှင်းပြီးတော့နည်းနည်းစလုပ်မယ်ပြန်ပြီးဆွေးနွေးသွားမယ်ပြီးတော့အဓိက intention က coding ဘက်ကိုလည်းအသားပေးချင်တယ်ပေါ့နော်ဒီ session ကို discussion channel ကိုဒီ lab တွေကိုတူလုပ်ချင်တယ်let's say intention ကအဲ့ဒါပေါ့နော်දැන් ဗီဒီယိုကြည့်နေမယ်အစားပေါ့ဗီဒီယိုကိုကြည့်တာခဲ့ပြီးွားရင်ဒီဗီဒီယိုရဲ့ content ကိုလည်းလို့ဆိုမပြစ်ထားဘူးဆွေးနွေးမယ်ဆွေးနွေးပြီးွားရင်လည်းဆိုအဓိက main intention က coding နဲ့ပတ်သက်တာဥစားပေးပြီးလုပ်သွားကြမယ်ပေါ့နော်
အဲ့လိုဆိုတော့ထင်တယ်လို့ရှိရင် coding နဲ့ကလေးကြည့်ရပါရလို့ကလေးကြည့်ပြီး error တက်တယ်မတက်တယ်နောက်မဟုတ်ကိုမရှင်းတဲ့ဟာတွေလည်းစာကြောင်းလည်းရှိကောင်းရှိနိုင်တယ်ဟုတ်တယ်ဟုတ်အဲ့လိုဆိုတော့အဲ့ဒါတွေအားလုံး LS လည်းကိုယ်တိုင်လည်းတက်နိုင်တဲ့လောက်ရှင်းပြမယ်ပေါ့နော် coding တွေကိုလည်းခွဲလုပ်ကြမယ်ပေါ့နော်ဒီမှာ mentor တွေရှိတဲ့အတွက်တချို့ mentor ထားကြရင် LS ကိုယ်တိုင်လည်းရှင်းပြမယ်တချို့ဟာတွေဆို mentor တွေကဦးစားပေးရှင်းပြမယ်အဲ့လိုပုံစံမျိုးနဲ့သွားဖို့အစီအစဉ်ရှိတယ်ပေါ့နော်အဲ့လိုမျိုးအဆင်ပြေကြလားမသိဘူးဘယ်လိုမြင်ကြလဲမောင်လေးတို့တခြား LS ကိုအကြံလေးပေးကြည့်ပါအောင်တခြားလူတွေရော financial aid approve မဖြစ်သေးလို့အဲ့ဒါအဲ့ကောင်တွေဝင်မရအောင်ကျွန်တော်မောင်လေးအဲ့ဒါဆိုမောင်လေးဒီ ECD ကိုသွားပြီးတော့သွားအကူအညီသွားတောင်းလိုက် DEDC sorry DEDCကအဲ့ဒါလေးကိုမောင်လေးအားလုံးလို့သိသွားအောင်ပေါ့နော် DEDC ကသူကဒီ February 14ရက်နေ့ထိပေးမယ်ဆိုတာပဲလေသတင်းကြားမိတာ February 14ရက်နေ့ထိသူတို့ပေးမယ်လို့တော့ပြောတယ်ပေါ့နော်အဲ့ဒါဆို group တွေမှာတင်နေတာမောင်လေးသတိမထားမိနိုင်ဘူးလားမသိဘူးမတွေ့လိုက်ဟုတ်ပါပြီအဲ့လိုဆိုတော့ခဏနော်အဲ့ link share ပေးမယ်မပူနဲ့ဒီဟာတကယ်လို့ဒါဒီဟာလေးကိုမောင်လေးမလုပ်ရသေးဘူးဆိုရင် DECD ကိုသွားပြီးတော့အကူအညီသွားတောင်းလိုက်ပါလို့နော် LS ဒီမှာဟိုတနေ့တော့သူတို့ရဲ့ main group ကို LS နည်းနည်း share ပေးထားတယ် LS ပြန်ကြည့်ပေးမယ်နော် LS လည်းမမှတ်မိတော့ LS share လိုက်တာတော့ LS မှတ်မိတယ်ဒါပေမဲ့ဒီမှာလေဒီဟာ DEDC ရဲ့မြန်မာမှုပြုထားတဲ့ဟာဒီမှာဒီ link ကိုလည်း LS ရဲ့ဒီ chat group တွေမှာလည်း share ပေးလိုက်မယ်ဒီမှာဘယ်လိုမျိုး join လို့ရလဲပေါ့နော်ဒီဟာလေးကိုဒီမှာသူတို့ရဲ့ဒီ main group မှာသွား join ဒီ group ဒီဟာလေးကိုသွား join လိုက်ပေါ့နော်ပြီးသွားရင်ဒီမှာ Coursera နဲ့ပတ်သက်ပြီးတော့ link တွေကိုဒီတိုင်းလေး LS ပို့ပေးမယ်ဒီ group link ပို့ပေးမယ်ပြီးသွားရင် Coursera အစရအောင်လို့သူတို့လုံးနီးကိုသူတို့ပို့တာပေး LS နှစ်ခုတော့ group တွေပို့ပေးလိုက်မယ်နော် group တွေဆိုတော့ LS ရဲ့ NLP Messenger group တွေကို LS ပို့ပေးပါမယ်ကဲဒီဟာလေးကိုပို့ပေးမယ်ပြီးသွားရင်ဒီမှာဆိုရင်တကယ်လို့ကိုမှာ link တွေပါဒီလိုမျိုးဟာကိုမရောက်သေးဘူးပါဘူးဆိုရင်ဒီအဓိကကဘယ်လိုသွားရလဲ sorry ပါလူ800လောက်ရှိနေပြီပေါ့နော်ဒီထဲမှာလဲဒီ account ကို create မလုပ်ရသေးဘူးဆိုရင်တို့ link လေးချပေးတာလက်ဆောင်မတွေ့တော့ခဏပြန်ကြည့်ပေးမယ်နော်တကယ်လို့ဒါဒီဟာကိုမရ found တစ်ခုတို့ဖြည့်ခိုင်းတယ် found ဖြည့်ရင်တို့ကကိုယ့် email ကိုတို့က email ပို့ပေးတယ် LS မှတ်မိသလားဒီမှာတကယ် sorry LS ခဏလေးပြန်ရှာပေးပါမယ်ဒီတကယ်လို့ကိုကဒီ found လေးသိလားဒီ found လေးကို LS ခဏလေးနော်ဒီ link လေးကို LS ချပေးပါမယ် group ထဲမှာချပေးလိုက်မယ်ပေါ့နော်တကယ်လို့ mail တွေသူတို့က mail ပို့ပေးတယ်ဒီဟာလေးကိုအရင်ဆုံး register လုပ်လိုက်ပြီးတော့သူတို့ mail ပို့မယ် okay ဒါတော့ဒီဟာ no မဟုတ်နောက်တစ်ခုရှိအောင်mail အားစကြည့်ပါတယ်မရသေးတဲ့လူတွေဒီဟာလေးကိုလေ mail မမိလား LS လည်းမမိ LS တစ်ခေါက်တော့ share လိုက်တာ LS မမိရ group တွေမှာ LS like share ပေးလိုက်တယ်တချို့ group တွေဟိုအကိုကြီးတစ်ခုတယောက်ရှင်းပြတဲ့ဗီဒီယိုပိုင်းအဲ့ဗီဒီယိုထဲမှာလား okay အကိုကြီးတယောက်ရှင်းပြတဲ့ဗီဒီယိုထဲမှာအဲ့ဆိုအကိုကြီးတယောက်လည်းဆိုတော့ဒီအကိုကြီးရှင်းပြတဲ့ဗီဒီယိုထဲမှာဟုတ်အဲ့ထဲမှာအဲ့ဒီမှာဒီကိုကြီးဟုတ်တယ်ချောနဲ့ကိုကြီးကျွန်တော်လုပ်တာအဲ့ပါခဏလေး link ပို့လေးပြန်မလာဘူးဟုတ်လားမလုပ် email မပို့ဘူးလားမောင်လေး email ပို့ရင်ခုနက group ကိုသွားပြီးတော့ကလစ်အဲ့လိုပို့ပါတယ်မောင်လေး invitation မရဘူးလားမရဘူးဗျဟုတ်လားLS personally ကအတူနဲ့ state ရင်းနေအမှန်တမ်းပြောရရင်ရင်းနေဆိုသူနဲ့ friend တော့အဲ့အကိုကြီးနဲ့တော့ friend ဟုတ်ဆိုခဏခဏအဲ့ recording ဒီမှာပဲ store လုပ်လိုက်မယ်နော်အားလုံးလည်းကျေးဇူးတင်ပါတယ်လို့ဒီနေ့တော့ဒီလောက်ပဲပေါ့နော်မနေ့ကညတွေးကြမယ်ပေါ့နော်အဲ့ဒါဆိုသေချာလေးစာလုပ်ကြပါမယ်လို့မနေ့ကညရင်နော်အားလုံးလည်း bye bye ပါ